တာတနေနုထားမျက်နှာတလေးလူကြီးလေးကုသိုလ်အဖို့ပြုခြင်းလို့သမီးမလျော့မြတ်တာပူသရဝရီညီရဲ့စီချစ်စိမ်နှလုံးအေးချမ်းလေးမျက်နှာရွှင်ပြောင်းပြုံးလာလာမြတ်တာပွားများချူကြည်မှာဖျားတရီရလေးသရဝရီချင်းချင်းဒုက္ခဖြစ်ချင်းကင်းလို့ပါသည်မာတံယထာနိယပုဒ္ဓမိခင်ရင်သိတာငယ်လေးပမာနွေးထွေးခြင်းနာရှိလူပါသည်